ပြောချင်တာတော့ကျွန်တော်မိတ်ဆွေပေါင်းတင်တယ်ပေါ့ကျွန်တော်ကမိတ်ဆွေပေါင်းတင်တဲ့အများကြီးရှိပါတယ်ဒီလူတွေနဲ့ပဲကျွန်တော်အတူကြည့်ပြီးတော့ဖတ်နေရတာကျွန်တော်တို့မှာကိုဘွားနဲ့ကိုလောကရာတွေကိုကျွန်တော်ပြန်နေကြတာပါအဲ့တော့ကျွန်တော်တို့ဖတ်တဲ့ဒီရွယ်ဒီပေါ့ကျွန်တော်ကိုဘယ်လိုနေနိုင်ခဲ့လဲဘယ်လိုဖတ်တဲ့လဲဆိုတော့ကျွန်တော်တို့မှာပုံသေးရမရှိပါဘူးဒီလိုပဲဒီနေ့မှာတရားလို့ပြောရင်တော့ကျွန်တော်ချက်တဲ့စကားလေးထုတ်ပါနော်ဂျော်လီနော်ပြောပါပါဘဝဆိုတာလေဒီကတော့ကျွန်တော်တို့အလုပ်ချုပ်နေတဲ့အချိန်မှာသူ့ဖြစ်နေတာဘဝလို့ခေါ်တယ်ဆိုဒီဘောပါပဲအဲ့တော့ကျွန်တော်ဘယ်လိုမှမသိပဲနဲ့ဒီလိုရောက်ရှိလာပြီးတော့ကျွန်တော်ဘယ်လိုဖတ်တဲ့မှာကျွန်တော်တရားမသိပါဘူးဒါပေမဲ့ဒီနေရာမှာမင်းကြီးကိုကျေးဇူးတင်တဲ့အကြောင်းပြောလို့ပါအဲ့တော့မင်းကြီးဆောင်လေးဖတ်တဲ့အခါကျွန်တော်အောင်ငါဒီလိုကလေးဒီလိုနေထိုင်ခဲ့ပါလားငါဒီလိုဖတ်တဲ့ခဲ့ပါလားငါ့ကိုချစ်တဲ့လူတယောက်ကဒီလိုမြင်ပါလားပေါ့နော်အဲ့ဒီဖတ်ပြီးတော့ကိုယ့်ဘဝကိုတစ်စိတ်တစ်ပိုင်းလေးမြင်ဝင်ရတဲ့အတွက်မင်းကြီးကိုကျေးဇူးတင်ပါတယ်နောက်ကျွန်တော်ဒီချိန်ကြီးပတ်ဖို့ပေးခဲ့တဲ့သူတွေဒီမှာကျွန်တော်တို့အရေးကြီးတဲ့လူရှိနေပါတယ်ဒီမောင်ကျော်တို့ကကျွန်တော်ဒီဇိုင်းတွေဒီချောင်းကျွန်တော်စပြီးတော့ဒီက revolution စခဲ့တဲ့ပုံကိုရပါပဲပြီးတော့ဘဝဆိုတော့ဒီဘဝတရားသိပြီးတော့မင်းအလှမှာဘဝတွေပေးခဲ့တယ်ကျွန်တော်ကိုမြင်မောဒီဘက်ကခုစေရကကိုဝင်လာတော့မြစ်ချက်ဒီပေါ့နော်ဒါကျွန်တော်နံပါတ်0ကစတဲ့သူစခဲ့တဲ့ဒီဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းဒီရွယ်ဒီပေါ့နော်ဘဝဒီဖက်တန်းခဲ့တဲ့မေစီပေါင်းတင်တွေရောဒီစာနေတင်ရလို့ဆိုရလို့လည်းကျေးဇူးတင်ပါတယ်သူသဖြင့်တော့ကျွန်တော်ရဲ့ညီမအရေးလို့ဖြစ်နေတဲ့ကျွန်တော်ဘဝကိုဒီလိုလေးကဒီလိုဖြတ်တန်းခဲ့တယ်ဆိုတော့လေးကိုသူရဲ့လောင်စွမ်းနဲ့ပေါ်ကျူးပေးတဲ့အတွက်ကျေးဇူးတူတယ်ကြောင်းပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်